ဝါကောင်ဆိုတဲ့ဒီလဝါကောင်မှာကတော့ကြတယ်ဒီနှစ်တော့ယူတဲ့ဒီနှစ်ဘယ်လိုလုပ်ရမလဲဗောကျွန်တော်မျက်ရည်လေးကြားတဲ့ပုံလေးနဲ့တင်လာတယ်ဒါပေမဲ့ပြန်ပြောင်းလိုက်ပြီအဖေဆရာတို့သေရွာတို့မသွားခင်ငွေအသပြာတို့တပြားမခင်တရားပင်အမှတ်မမြဲတကြက်တပဲတရားတစ်ထောင်မပြက်အမြဲပမာဆောင်လို့ဝါကောင်မှာကတော့ကြတယ်ဒီနှစ်တော့ထူးဒီနှစ်တော့ထူးပါပါထူးတာချားနှစ်နဲ့တော့မှပို့ပြီးတော့ထူးပါရဲ့လို့ကျွန်တော်ရင်ထဲမှာဝမ်းတာပြပါတယ ဇော်ကြီးမြန်မာတိုင်းရင်းဆီရနေပြီးတော့ကျွန်တော်ချက်ချင်းဖုံးဆက်တယ်ဆက်ပြီးတော့တက်ကြီး60အတွက်ကိုတဲ့သူဒီဆေးတုပ်ကလေးတွေပေါ့နော်ဆေးမျိုးစုံပေါ့အထုပ်60ဟိုကျွန်တော်တို့ဟိုပါပေါ့နော်ဟိုအထုပ်60ကိုသူပို့ပေးမယ်အဲ့ဒီအပြင်ကိုတဲ့ဟိုနဲတယ်များတယ်တော့မပြောပါနဲ့နဲတယ်များတယ်တော့မထင်ပါနဲ့ကိုရင်းတော်ရဲ့တဲ့ကျွန်တော်တဲ့တဦးကို3000လူပါမယ်တဲ့ဆိုတော့ကျွန်တော်အာအဲ့ချိန်မှာကျွန်တော်လေးဘလို့ဝမ်းသာဝမ်းမဲမသိဘူးတဦးကို3000တာသူလူသားတဲ့ဟာအဲဒါအဲ့ပြတ်ကြောင့်ဘာဖြစ်သွားလဲဆိုတော့အလူကတဦးကို3သိန်းနဲ့3000ဖြစ်သွားတယ်အဲကျွန်တော်အဲ့လိုလှုပ်ထားတာသုံးဒါဒါဇော်ကြီးမြန်မာကနေပြီးတော့ဇော်ကြီးမြန်မာတိုင်းရင်းစေးမိသားစုကနေပြီးတော့တဦးကိုဒါ3000လူသားတဲ့ဟာပေါ့နော်အဲကျွန်တော်အဲ့ဒီဇော်ကြီးမြန်မာဒါမဲ့ကျွန်တော်တို့ဆုံးဖြတ်ချက်ကတော့เนาะအာဆရာဒရိုက်တာမောင်ကြီးကျွန်တော်တို့ဒီဟို EC ဖွင့်နေဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ကတော့တော့ပြလိုက်ဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ကတော့ကျွန်တော်တို့ကတဦးသုံးသိန်းပဲသို့တော့အဲ့လိုတီချာအဲ့လို3000စီလှူလိုက်တဲ့ခါကျတော့3သိန်း3000ဖြစ်သွားတာကျွန်တော်အယံဝမ်းသာပါတယ်အဲ့တော့ကျွန်တော်အဲ့နေရဆိုလေဒါပြောတာလေဒါကိုရတဲ့ပတ်စံမဟုတ်ဘူးเนาะကိုပီတီရလေဝင်ကြည့်မှသိတာအာငါတို့လို့ပါတော့ပင်မန်းအကျုံနဲ့ပြီဒီနှစ်တော့လေအခြားနှစ်တွေနဲ့တော့မှထူကြသေးတယ်ဒီတို့ဘာဖြစ်လို့ပြောတာလဲဆိုတော့ဂျင်းနဲ့ချက်တဲ့တိုင်းပြည်မှာအလုံးကစီးပွားရေးတွေပါတယ်အကုန်ကြက်နေတဲ့အချိန်မှာဒီလိုလှူနိုင်နေဆိုတော့အမအယံပီတိဖြစ်ရတယ်ဗောနော်အဲ့ဒါတော့အခုလူကြီးတွေဘာတွေရမလဲဆိုတော့ဒါအခုကျွန်တော်ရဲ့ဒါကျွန်တော်ဟိုဟာကျွန်တော်စဉ်းစားရတဲ့ဟာလေးတစ်ခုပေါ့ကျွန်တော်တွက်ချက်ထားတာလေးပေါ့နံပါတ်1သူတို့ရမှာကဇော်ကြီးမြန်မာတိုင်းရင်းစီစံတယောက်ကိုအ ਨੇ စုံအပီ30ကျော်ပီ30ကျော်စံတဦးကိုနော်အပီ30ကျော်ပြီးတော့ထန်းရွာဂျင်းထညံမုံပါလီယာငချောက်ငံပြာရီချက်တို့ပါတော့အဲ့ဒါပါမယ်ပြီးတော့ရှာကျွန်းမြန်ငပီတော့ပြီးတော့နောက်တစ်ခါဟိုကျွန်တော်တို့ရွှေလက်ရငပီတော့ပြီးတော့နောက်တစ်ခါကျတော့ကျွန်တော်ဟိုတီးကြအယောက်60စာหลู่ด้านหน้าเด้ซีพี่รอรอบต่อคาตีจาโหอายุ60ตาอีเวปู่ด้าเด้โหเนเจอร์ซี้ดุกลีเยคอฟฟี่มิดดุกเยพี่รอรอบต่อคาจาโหเนเจอร์ซี้ละพัด6ดุกลีเยอะล่ะเลียวเลยจนนำแม่ลิมินี่ลูกเนี่ยจนเนี่ยขึ้นพี่รอเลยจนโหเมญมาตรงอ่ะจนโฮเทลพ่วนมวยเลยตั้วไล่เด้เลยจาบาบีจนนันไนท์ตองเวโฮเทลพ่วนมวยบ่ตรุเลยหลู่จาบาเด้အဲ့အရာလေးနဲ့ကျွန်တော်အဲ့လိုပစ္စည်းလေးတွေပေးနိုင်တယ်ပြီးတော့ဖနက်ပြဿနာရှိတယ်ကိုယုံလေးကဖနက်ဆန်3မိစီနဲ့လှူလာတာရှိတယ်30စာပဲအဲ့ဒီဆန်လည်းရှိတယ်ဒါကြောင့်မလို့ကျွန်တော်ကမရော့မတင်းပေါ့ဆန်အ ਨੇ စုံတဦးကိုပြီ30 24ပြီတအိမ့်နဲ့6ပြီကကျင်းနေနေပြီပိုတာတွေဘယ်လိုခွဲရမလဲကျွန်တော်ဒီနေ့မှစီဝေးမှာအဲ့လိုပစ္စည်းအ ਨੇ စုံဖနက်ကြတော့လည်းအရင်30ဆိုတော့ဘယ်လိုပေးကြမလဲအဲ့ဒါလေးတွေရှိသေးတယ်လေတယောက်တစ်ဖက်စီပြေးလိုက်ရင်တော့60ပြေးတာပေါ့အဲ့တော့ကြောင့်ကျွန်တော်တို့အဲ့ဒါလေးတွေဒီနေ့အစည်းအဝေးခေါ်ထားတာပါအတင်းနဲ့ပတ်သက်ပြီးတော့လှူကြတန်းကြတဲ့ပုံကိုယ်တွေအားလုံးပြီးတော့မြင့်မုံမေမေစာအုပ်တိုက်ကစာအုပ်ကလေးလည်းပေးပါလေအဲ့တော့လှူကြတန်းကြတဲ့ဟိုအလူတကာအလူမများအားလုံးကိုလေကိုယ့်ထက်ကြီးကြီးငယ်ငယ်တနေ့ကိုအခါတရာလောက်ကိုထိုင်ကြတော့ခြင်းပါတယ်လို့တက်ကြီးတွေကိုစားဦးအရန်ကျေးဇူးတင်ပြီးဝမ်းသာလုံးအားကြီးလို့ပါလို့ဒီနှစ်တော့ကျွန်တော်ကြပြားလေးတစ်ခုတင်ထားတာရှိတယ်လိုင်းပေါ်မှာခုနလပိုင်း14ရက်နေ့မှာကျွန်တော်တင်ခဲ့တာ
Jono dia, ya, senyin ni dah cing. Tapi jadi kerabu senyin dah cing mah. Jono tengah dah, natau, koye kula natau nasi mah. Tapi lu cino miao, ya kini dia lu kerabu, naim baru malah sobi lu kebialiu jono, tengah dah. Kebialia, api seyaru, tiwa tu matuake, ngui atabiaru, tabiam makhe, tayabi amma mamie, tajat abe tayat atau, mapie amie pama saulu, wagau ma kerabu jare, dinito yule. Wah, apa sih aru tiri aru matuakin sura karo, matiakin cingli mah bobya. Oh, ngui atapi aru tapi amak kengun sura, tu rumah ngui masih usur, tapi bau saunala. Taya apa? Mak mami le. Taya atau dah dua, nau jauh ini mah terlalu jauh. Taya apa? Mak mami. Taja tapi taya tatau. Nenek mian le mah hobi. Matiya amie pama saunu. Lusi no taya ni bilo amie dah kunyit tau pan ni dah wano. Wagong sura dila, wagong mah kerajaan. Di ni to you, di ni belu luam lebo. Jono mian ini cara pung ini tenar. Tapi piang piang lagi. Apa siaru tiwa tu matuake? Ngui tapi aru tapi amake. Tiapa amam mian? Taja tapi tiap tau. Mapi amian pama saulu. Wagong mah kerajaan. Di ni to two, di ni to two apa? Two lah. Cari ni dalam. Pobi lo tua ni lo jono, jenama wanita ni baru. Ani kebiasaan lo jono, di lupa orang ni baru. Di ni dah tua, maju lo baru. Okay, kami jono guna biawan lo baru. Kuiya kula natau nasi ma cempa lah, seje miao bo. Aje ma jono tu ya lah, jono lusino, jangkau, no, jang, memang dengan lusino ting jangkau. Ating tu ting nama isi miao ye, jua atau mu. Biro nado kajaro naik kain miao ye, sisi nyong jamu. Alu ye silu mu, biarlah dek, ni lo. Jono ini nama tama barai. Jono lu alu silung lu le, aku solo sih. Oh, PCR ni aku, no? Jangan ni di yoga ini macam pihak nongwa tau mak. Tung day macam mana ni? Di ni macam tu tu jadi tung day tung tau ni. PCR ni aku macam mana ni? Doa. Jono yang macam wan le wan tawa le. Lu jadi, no? Tahu jen tahu cing, mita zulai. Siaro tangaro riba macam alungu. Ujian dia ujian ciri yang ada dalam tabeh, agung lugu sampai amat cipta di kerobilo, jadi dia yang orang jenop biasa macam ni, lusi macam ni, ada juga ciri lah dek kama, taupan mumi, tadi taupan mumi, jika mohon maaf semua tajen taupan mumi, no, alungu, tadi lusi nori jaja dulu, jaja bazi, tadi lusi nori biasa dulu, biasa naja bazi, tadi lusi nori biasa dulu le, tawar biasa naja bazi, lu, sudah mewah dek kama, alung. Gracias.